ုံမင်္ဂလာပါရှင်။မင်းလေးနဲ့ရေဆုံးပေါ့နော်ရာထူးလေးမေးဆက်ပေးပါအောင်ရှင်။ညီမနာမည်ကချိန်မြန်မာရှင်ရာထူးကတော့မြန်မာမျိုးသားတည်ဆောင်လိုက်မှာအကြီးတန်းနေမယ်အနေနဲ့တောင်းထမ်းဆောင်နေပါတယ်။ဆိုတော့မနေ့ကဖြစ်တော်တယ်ပေါ့နော်နည်းနည်းလေးချွတ်ရရှင်လေးနဲ့ပတ်သက်ပြီးတော့လေအဲဒီသိရှင်နေကြတဲ့လူတွေလေအများကြီးရှိတယ်ဒါနဲ့ပတ်သက်ပြီးတော့နည်းနည်းအကျဉ်းချုပ်လေးမိတ်ဆက်ပြပြပေးပါဟုတ်ကဲ့ပါဟိုမနေ့ကဖြစ်သွားတဲ့ကိစ္စပေါ့နော်အော်ညီမတို့ရန်ကုန်မင်းလေးသွားတဲ့ခီးစဉ်နံပါတ် UP 133ပေါ့နော်ဒေသစံတော်ချိန်နည်းနည်း9:15နေရန်ကုန်ကညီမလေးဆောက်ထွက်တယ်လင်းရင်ဆောက်ထွက်လာပြီးတော့လင်းရင်စင်းကန်ကြီးအချိန်မှာပေါ့နော်အားလုံး ready ဖြစ်နေတဲ့အချိန်မှာမှညီမတို့ရဲ့လင်းရင်စင်းတဲ့အချိန်ကြီးကနေမှရုတ်တရက်ချက်ချင်းအပေါ်ပြန်တက်သွားပြီးတော့ဝဲနေတဲ့အနေအထားမျိုးဖြစ်သွားတယ်ဒါကိုညီမတို့ create အားလုံးတည်ထားလိုက်မိရေပေါ့နော်အဲ့လိုတည်ထားလိုက်မိရဲ့အတွက်ညီမတို့ခွေချင်းချင်း confirm လုပ်တယ်ငါတို့လင်းရင်ကတော့စင်းတော့တာမျိုးမဟုတ်ပဲねဒါပြန်ပြီးဝဲနေရပဲနော်ဆိုတော့တခြား create လည်းဟုတ်တယ် confirm လုပ်တယ်ညီမအဲဒါနဲ့ထပ်ဆောင်နေရေပေါ့နော်ခပင်းရှိရပါတယ်များဟိုအာညီမတို့ညွှန်ကြားချက်တွေလာမလဲပေါ့အဲ့လိုမျိုးညီမတို့ထပ်ဆောင်နေရေခဏညီမတို့ထင်တဲ့အတိုင်းပဲခဏနေတော့ကပတန်ကညီမကိုခေါ်တယ်ခေါ်ပြီးတော့အာညီမကြီးလင်းရတော့နောက်ပိုင်းနှလုံးကျတယ်ဒီအရှိ no speed နဲ့ niki ကလုံးဝချလို့မရဘူးအာဒါကိုခီးတယ်တွေအတိပေးမယ်လိုအပ်တဲ့ announcement လုပ်မယ်ပြီးရင် coming preparation လုပ်ထားဆိုပြီးတော့ကပင်ကညီမတို့ကို command ပေးရပေါ့နော်အာဆိုတော့ညီမတို့အနေနဲ့အဲ့ဒီအချိန်မှာအာစပြီးတီးလိုက်ရတဲ့အချိန်မှာတော့နည်းနည်းစိတ်လို့ရှားရူပါလို့ဖြစ်တယ်ရှင်အာဒါမဲ့ညီမ announcement လုပ်တဲ့အချိန်မှာဆိုရင်လည်းအတန်းနည်းနည်းပေါက်တယ်အာဒါပေမဲ့ညီမစစ်ကိုအကောင်းဆုံးပြန်လဲပြင်ဆင်နေပေါ့နော် clamp down ပြင်အောင်လုပ်တယ်လုပ်ပြီးတော့မှဒီညီမတို့လုတ်ဆရာရှိရဲ့အလုပ်တွေအကုန်လုံးစတင်လုပ်ဆောင်ခဲ့တယ်ညီမတို့ announcement လုပ်တဲ့ခီးတွေကိုလင်းရင်အခြေအနေကိုပြပြတယ်နောက်ပြီးခီးတွေကိုစိတ်မပူဘူးပေါ့နော်မစိုးရင်မပြောတယ်အဲပြောပြီးလို့ရှိရင်ညီမတို့ဒီထိုင်ခုံကွက်တွေတရားလိုက်စစ်တယ်ဒီ safety instruction card တွေကိုသူတို့တရားဖတ်ထားဖို့အတမျိုးကြီးပြောခဲ့ရှင်ပြောပြီးတော့မှညီမတို့ဒီအတန်းနဲ့တက်ဆိုင်ရအတန်းနဲ့စီစတင်မှာထိုင်ပြီးတော့နောက်ထပ် father instruction ကိုညီမကိုစောင့်နေရပေါ့နော်အဲ့လိုပဲမကြောက်ဘူးဟိုဒေမူကြီးဆီကနေနောက်ထပ် information တခုထည့်ရတာတခုကညီမတို့လင်းရတေးကြတယ် emergency ဖြစ်နေပြီ emergency landing ဆိုလောက်ရတော့မယ်ပေါ့နော်ဆိုတော့ coming crew prepare for emergency landing ပေါ့နော်အဲ့လိုမျိုးပြောလာတယ်ပြောလာတဲ့အချိန်မှာညီမတို့ကအဲ့လိုမျိုးဟိုတည်ရတဲ့အချိန်မှာညီမတို့ကဟို prepare emergency ရဲ့ procedure တွေကိုစလုပ်ရတော့မှာပေါ့နော်ဒါမျိုးတွေလုပ်ဖို့ဆိုတာညီမတို့10 minutes လောက်အချိန်ယူရပါတယ်အဲ10 minutes လောက်အချိန်ယူပြီးတော့လည်းညီမတို့ well train crew အနေနဲ့လင်းမုံတင်ထားတာဖြစ်ပါတယ်ဒါပေမဲ့တကယ်ရေးပေါ်ဖြစ်လာတဲ့အချိန်ဒီမျိုးမှာကျတော့ရတဲ့အချိန်က4 minutes ပါလင်းမုံကြီးကိုညီမတို့မေးတဲ့အချိန်ဘယ်လောက်လောက်ညီမတို့တို့ရနိုင်မလဲဆိုတဲ့အချိန်မှာ4 minutes ပဲရမယ်ဆိုတော့ညီမတို့အဲ4 minutes အတွင်းမှာညီမတို့ရဲ့ဒီ coping preparation ကိုစလုပ်ရပါတယ်ဒါမျိုးလုပ်တဲ့အချိန်မှာညီမတို့ကတကယ်တဲ့အရေးကြီးဆုံးအချက်တွေကိုပဲရွေးချယ်ပြီးလှုပ်ဆောင်ခဲ့ရပါဒီထန်ကုန်ကပတ်ကိုတိချပတ်ဖို့ခီးတယ်တွေမချောင်းယူမှုနဲ့အဓိက brace position မှာ brace position မှာဆိုရင်ဘာတွေလုပ်ရမယ်ပေါ့နော်ဒါမျိုးတွေပေါ့နောက်ပြီးညီမတို့အဖွဲ့ရခရူ၄ယောက်ရှိတာကိုခရူ၄ယောက်ရှိတာကိုဟို session leader ကသူ announcement ready ဖြစ်နေတဲ့အတွက်သူ announcement လုပ်နေတယ်လုပ်နေတဲ့အနေအထားမျိုးမှာကျန်တဲ့ခရူ၂ယောက်ကဒီ bracing position အတွက် demonstration တွေပြနေတယ်ဒါမျိုးချိန်ဒီမှာညီမက overall လိုက်ချက်တယ်ပေါ့နော်ပစင်ညာတွေအကုန်လုံးသူတို့လုတ်ပြနေရဲ့ raise position ခီးတယ်တကယ်တည်ရလားတကယ်နားလေရလားဒါမျိုးညီမလိုက်ကြည့်ရဲ့ပြီးရင်သူတို့မသိရင်အခုဟိုလုတ်ပြပါအောင်တည်ရလား brace position ဘယ်လိုလုံးမလဲအမအလုတ်ကြည့်ပါအောင်ဒါမျိုးတွေပေါ့ညီမအသေးစိတ်လိုက်ကြည့်ပါတယ်တချို့နားမလဲလူတွေကိုလည်းအသေးစိတ်ပြောပြတယ်ပြီးရင် reassure လုပ်တဲ့သူတို့ဘာမှမကြောက်ဖို့ပေါ့နော် clamp down ပြအောင်သူတို့ညီမကိုယ်တိုင်လိုက်ပြီးပြောတယ်အဲ crew တွေလည်းပြောချရဲပေါ့ဒါမျိုးတွေလုတ်ပြီးတော့နောက်ထပ်အရေးကြီးတာတခုကညီမ emergency exit တွေကိုတည်ချရှင်းပြတယ်ပေါ့နော်လင်းရင်အရှိမနှစ်ပေါက်လေမနှစ်ပေါက်အနောက်မှာနှစ်ပေါက်ရှိတဲ့အကြောင်းတကယ်ရေးပေါ်အခြေအနေဖြစ်လာတဲ့အခါကျလူတွေကဟိုကြောက်လန့်တကြနဲ့ထွက်ပေါက်ရှိတဲ့နေရာကိုပြေးချမှာပဲဒါပေမဲ့တယောက်နဲ့တယောက်နေရာငါကတော့အရှိပြေးမယ်နေရာတော့အနောက်ပြေးမယ်ဆိုတာမျိုးကြိုပြီးတော့လက်ဖွဲ့ရိုက်ထားမဟုတ်တဲ့အတွက်တေးကြတယ်သူတို့ blocking ဖြစ်မှာဒါမျိုးတွေညီမကြိုပြီးတော့ expert လုပ်ထားတယ်တွေးထားတဲ့အတွက်ကြောင့်မို့ညီမခီးတယ်ညီမ session နှစ်ပိုင်းပိုင်းနဲ့နောက် session ကခီးတယ်အနောက်က AC ကိုပြေးညီမဘက်ကဒီဘက်အရှိဘက်နဲ့ညီတဲ့ခီးတယ်တွေကအရှိဘက်ထပ်ပေါက်ကိုပြေးဒါမျိုးတွေညီမအဲ့4 minutes တွေမှာတခါတည်းပအောင်ပြောခဲ့ခီးတယ်တွေပြောရဲ့အချိန်မှာခီးတယ်ရရလဲသူတို့ဘယ်ကိုပြရမလဲဆိုတော့သူတို့ကိုသူတို့တီးသွားတယ်ဒါမျိုးတွေလုပ်တယ်ပြီးရင်နောက်ညီမရဲ့ခရူတွေကလည်းခီးတယ်တွေကိုလိုအပ်တဲ့ဒီအထုပ်ဘိုးတွေမယူဘိုးတွေအဲ့အထုပ်တွေကိုလည်း over habit နေမှာတီးတီးချာသူတို့ကိုယ်တိုင်တင်ပေးတယ်ခီးတယ်ရရလည်းလက်ခံနဲ့ကြီးကြီးပြီးပြီးဝယ်ပစ္စည်းတွေကိုပေးတယ်ညီမအပေါ်မှာ store လုပ်တယ်လုပ်ပြီးလို့ရှိရင်နောက်ပြီးရင်ဝီချက်ပစင်ညာအန်တီတယောက်ပါတယ်အဲ့အန်တီတို့လည်းညီမတို့က able body ပစင်ညာတွေပါတယ်ကိုတီးချာကျွေးပြီးတော့ပေါ့နော်ဒါမျိုး5 minutes တွင်မှာလိုအပ်တဲ့အရေးကြီးတဲ့အချက်တွေအားလုံးပေါ့နော်ဒါမျိုးတွေပြောတယ်နောက်ပြီးညီမတို့ရဲ့ command ကိုစောင့်ဖို့အတွက်ပေါ့နော်ဟို evacuate လုပ်တဲ့အချိန်မှာ evacuate ဆိုရအတန်ကြာမှထလာဖို့ဒါမျိုးတွေညီမတို့တခါတည်းပြောခဲ့ပါတယ်အဲ့5 minutes တွင်မှာ
အဲ့လိုမျိုးတွေပြောတဲ့အချိန်မှာလေခီးစက်ကြီးအကုန်လုံးဟာဟိုကလန်ကဆန်မလို့ဘူးဘာသူမှလည်းအဲ့လိုမျိုးတွေ့ယူတွေ့တဲ့နဲ့အဲ့လိုမျိုးဖြစ်တဲ့ခီးစက်မျိုးလည်းမတွေ့ရဘူးအားလုံးကတီတီငင်ငင်အေးဆေးဆေးပဲညီမတို့ပြောရတယ်တီတီချာချာနားထောင်တယ်တီတီချာချာလိုက်လို့ကြတယ်အဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်မလို့ညီမတို့ရဲ့ evacuation ကအရန်ကိုထိရောက်ခဲ့တာပေါ့နော်ဒီလိုမျိုးတွေလုပ်ပြီးတဲ့အချိန်မှာညီမတို့တွေဟို copy ကိုပြန်ပြီးအဆင်ဆင်အချင်းချင်းဟို report လုပ်တယ်တဆင်ညီမ copy ကို report လုပ်တယ်အဲ့ညီမတို့လင်ရတော့ready for emergency landing ပေါ့ဒါမျိုးလုပ်ပြီးလင်းရင်ဆင်းလာတယ်ပေါ့နော်ဒီလိုမျိုးလင်းရင်ဆင်းလာတဲ့အနေထားမှာအကုန်လုံးမျောလင်းထားတာတော့ဆိုးသွားလေညီရပြုတ်ကြမယ်လို့ထင်တာပေါ့နော်ဒါပေမဲ့လင်းမှုရဲ့ကျွမ်းကျင်ပိုင်နိုင်ဆိုတော့မောင်းနေမှုကြောင့်မို့ညီမောင်းလင်းရင်ကထင်ထားသလိုမျိုးဆိုးဆိုးသွားမဖြစ်ဘဲနဲ့ဒီပေါ့နော် landing က smooth ပေါ့နော်ကောင်းကောင်းမွန်မွန်လေးကျလာတယ်ပေါ့နော်အဲလင်းရင်ကအဲ့လိုမျိုးကျလာပြီးတော့ကျလာတဲ့အချိန်မှာခီးစက်ရဲ့စိတ်ထဲကအထင်ကသူတို့တွေဘာမှမဖြစ်တော့ဘူးဒါပြီးွားပြီပေါ့နော်သူတို့ safe ဖြစ်သွားပြီလို့သူတို့ထင်တာပေါ့နော်ဒါပေမဲ့တကယ်တမ်းကမဟုတ်ဘူးမသူတို့အဲ့လိုမျိုးအခြေအနေမှာဝမ်းသာအားနဲ့လက်ခုပ်တွေထားတည်ကြတယ်ဒါပေမဲ့ညီမတို့တိလိုက်တာညီမတို့တောင်းဝအဲ့မှာစားတာဒီခီးတွေကိုကယ်ထုတ်ကမဲ့တောင်းဒီလင်းကြီးရဲ့အခြေအနေကိုဘယ်သူမှမသိနိုင်ဘူးဟိုလင်းစီယိုသွားလားအင်ဂျင်မီးလောင်သွားလားဒီလင်းကအခြေမျိုးလဲထပောက်ကွင်းနိုင်တယ်အဲ့လိုအခြေအနေမျိုးမှာဟိုစိုက်ဝဲတွေကနေပြီးတော့ smoke လေးတွေကစထွက်လာပြီအဲ့လိုအခြေအနေမျိုးဖြစ်နေတဲ့အချိန်အဲ့လိုမျိုးအခြေအနေမျိုးမှာဟိုညီမတို့ copy ကကမန်းကိုစောင့်ပါတယ်အဲ့လိုစောင့်နေတဲ့အချိန်မှာညီမတို့ crew တွေဖုန်းမတုံးပါနဲ့ဆိုပြီးပြောခဲ့တယ်အဲ့ဖုန်းမတုံးပါနဲ့ဆိုရယ်စကားနဲ့ပတ်သက်ပြီးညီမဒီမှာ media နဲ့တစင်ရှင်းပြနေတာပေါ့နော်ညီမတို့ crew တွေကခီးစက်တွေဖုန်းသုံးခွင့်ကိုအချိန်တိုင်းပိတ်ပင်နေတာမဟုတ်ပါဘူးတချို့လင်းတက်တဲ့အချိန်မျိုးတွေလင်းစင်းတဲ့အချိန်မျိုးတွေနဲ့အခုလို emergency အနေထားလေးမှာပေါ့နော်ဖုန်းသုံးတာကဘာတွေဖြစ်လာနိုင်လဲဆိုလို့ရှိရင်လင်းဥပမာလင်း CEO နေပဲဆိုပါတော့အချင်းမြေမိထလောင်နိုင်တယ်ဟိုကမရာရိုက်တာလောက်ပေါ့နော်ဓပုံလေးရိုက်တာလောက်ကအကြောင်းမဟုတ်ပေမဲ့တချို့ခရီးသည်တွေကဒီလင်းရင်စင်းတာကိုသူတို့အတွက်စိတ်ဖြစ်ပြီးထင်ပြီးသူတို့ကချက်ချင်းဖုံးခေါ်တယ်။ဒါကအစိတ်ဖြစ်တာမဟုတ်သေးဘူး။ဟိုအချင်းမြေထပောင်းနိုင်တဲ့အနေထားပေါ့နော်သူတို့တွေဒီလင်းရင်ကြီးရဲ့ဝေးရာကိုရောက်မှဒါသူတို့ရဲ့ safety ကတကယ်လုံးကြုံမှုရှိတာဒါကို crew တွေပဲသိတယ်။အဲ့တော့ကြောင့်မို့ညီမတို့သူတို့ဖုံးဆက်နေတာကိုတွေ့လို့မို့ညီမတို့ကဖုံးမတုံးပါနဲ့ဖုံးမတုံးပါနဲ့လို့ okay ရပါ။ဒါပေမဲ့တချို့ video ရိုက်တဲ့ခရီးသည်တွေလည်းရှိတယ်။ဒါကတော့ပြဿနာမဟုတ်ဘူး။ဟိုတခြားဘာအကြောင်းပြချက်နဲ့မှညီမတို့ကပြိပင်တာမဟုတ်ပါဘူးအဓိကတော့ဒီ crew နဲ့ဒီ passenger တွေအားလုံးရဲ့ safety အတွက်ပေါ့နော်ပြောခဲ့ရပါဒီဖုန်းမတုံးမှုကိစ္စကပေါ့နော်ဟုတ်ပါတော့ညီမတို့ကြုံရရပေါ့နော်။ဟိုမှာလည်းလမ်းလေးဖြစ်ပြီးဆိုတာနဲ့အိမ်ကခေါ်ထားတဲ့ဖုန်းတွေကတန်းဝင်လာတာမျိုးပေါ့။ကိုကဆက်ရှင်တာမျိုးအဲ့လိုမျိုးကြုံရရပေါ့။ဟုတ်ဟုတ်။ဒါလေးနဲ့ပတ်သက်ပြီးတော့ဘာကြောင့်မို့လို့တချို့ဝေဖန်ထားတဲ့ဟိုဟာရှိလို့လား။ဟုတ်ညီမတို့ပြန်ကြားတာကဟိုဘာကြောင့်များပေါ့နော်ဟိုဖုန်းမတုံးတဲ့လူပြောတာလဲပေါ့နော်ဟိုဖုန်းကဘာလို့မတုံးရတာလဲပေါ့ဒီအကြောင်းပြချက်ကိုသူတို့ကသိကျင်တာပါဒါဝေဖန်တာဆိုတာထက်သူတို့သိကျင်တာပေါ့နော်သူတို့သိကျင်တဲ့ကြောင့်သူတို့မေးတာပါဒါကိုလည်းညီမတို့ကဘာမှဟိုမဆိုလို့ဒါမှရှင်းပြကျင်တာပါဟိုဘာကြောင့်ညီမတို့ဒီလိုမျိုးပြောခဲ့ရဲဆိုတာလေးကိုဒီကနေ့တစင်ရှင်းပြကျင်တာဟုတ်အဲ့လိုမျိုးလေးကြောင့်ပါဟိုခီးတဲ့ရဲ့စေပီအတွက်ကြောင့်ပါဖိုင်ယာဖြစ်နိုင်တဲ့အတွက်ကြောင့်တားလိုက်တာပါနောက်ပြီးတော့ညီမတို့လေးရင်ဒါမျိုး completely stop ဖြစ်သွားတဲ့အချိန်မျိုးမှာဟို copic ကကမန်းလာတဲ့ evacuate လုပ်ဖို့တော့ပေါ့နော်ကမန်းလာတဲ့အချိန်မှာညီမတို့တွေတက်ဆိုင်ရာ respective door တွေကိုဖွင့်တယ်ဖွင့်ပြီးတော့ဟို slide တွေ fully deploy ဖြစ်တဲ့အချိန်ထိစောင့်တယ်ညီမတို့ slide တွေ okay ပြီးဆိုမှ key တွေကိုစပြီး evacuation ဆက်လုပ်တယ်ပေါ့နော်ဒါမျိုးအချိန်တွေလုပ်တဲ့အချိန်မှာတချို့ key တွေကဒီ slide ကိုအရန်ချောက်ပြီးမခုံရဲတဲ့ key တွေရှိသလိုအရန်ဟိုလေဒိုးထွက်တဲ့ key တွေလည်းတွေ့ကြရပါတယ်အဲ့လိုမျိုးအချိန်မျိုးမှာဟိုကိုအော်အမေလျှောက်တဲ့ command ထက် key တွေအချိန်တွေမူတည်ပြီးတော့ပြောခဲ့ရတဲ့စကားကြီးလည်းရှိပါတယ်ပေါ့နော်အဝေးကိုပြေးပြီးတော့ slide ခုံချအဝေးကိုပြေးလို့ပြောရမယ့်ဟာချက်ပေါ့နော်ထိုင်ပြီးခုံချရှော့ချဒါမျိုးတွေပေါ့နော်တချို့ကမသိတော့မတည့်ရပြီးခုံနေသူတွေရှိတယ်ဒါမျိုးဆိုသူ့အတွက်အရန်အနေများပါတယ် slide ခုံတဲ့နေရာမှာပေါ့နော်ဟိုအတလေးထိုင်ပြီးရှော့ချလိုက်ရင်ဒါ slide ကနေရှော့ချသွားမယ့်အနေအထားမျိုးမှာမတည့်ရပြီးခုံချလိုက်တဲ့အတွက်သူတို့အတွက်မလို့အလားအတဲ့အထိခိုက်မှုတွေဖြစ်နိုင်ပါတယ်ဒါမျိုးတွေအတွက်ညီမတို့ကထိုင်ပြီးရှော့ချတယောက်ချင်းစီလားတယောက်ချင်းစီလားအမဖြည်းဖြည်းခုံချဒါမျိုးသူတို့မခုံရဲတဲ့ခီးတယ်ဆိုလို့ရှိရင်လည်းချော့ပြီးတော့ပေါ့နော်အမအတလေးပဲဖြည်းဖြည်းလေးရှော့ချအဲ့လိုမျိုးလေးပြောရတဲ့ဟာမျိုးလေးရှိပါတယ်ဒါနဲ့ပဲညီမတို့တခုရှိတာခီးတဲ့အားလုံးကညီမတို့ရှိကိုပြေးလာတဲ့ခါမျိုးမှာတချို့ဆိုဖက်နှက်တောင်မစည်းလာဘူးတချို့ဆိုဘာအထုံးမှမယူလာဘူးတော်တော်များများမယူလာဘူးဟိုယူလာတဲ့ခီးတယ်မျိုးလည်းမတွေ့ရအောင်အဲ့လိုမျိုးတွေသူတို့တွေမယူလာပဲနဲ့အစွမ်းကညီမကပြောထားသလိုမျိုးညီမပြောတဲ့အတိုင်းပြေးကြတာတဝက်ကအရှိကိုပြေးလာတယ်တဝက်ကအနောက်ကိုပြေးလာပြေးလာတဲ့အချိန်မှာသူတို့ရဲ့ဒီလိုထိတ်တိုက်တွေ့ပြီး blocking ဖြစ်တာမျိုးမဖြစ်တော့ဘူးပေါ့နော်ညီမထင်ထားသလိုမျိုးအဲညီမကြူတွေးထားသလိုမျိုးပေါ့အဲအဲ့မှာသူတို့ဒီလိုနှစ်ချမ်းခွဲပြီးပြေးလိုက်တဲ့အတွက်ကြောင့်မို့အဲ့ဒါအရင်ကမြန်တယ်အဲ့ evacuation အရင်ကမြန်တယ်မြန်ပြီးတော့ဘာပစ္စည်းမှမယူလာတဲ့အတွက်သူတို့မြန်ပြေးနိုင်တယ်ပေါ့နော်ပြေးနိုင်တယ်ပြီးတော့ဟိုအားလုံးလည်း evacuate လုပ်နိုင်ကြတယ်ခုံချတယ်ဒါမှမဟုတ်အခီးစိတ်အားလုံးထွက်ပြီးသွားတဲ့အချိန်မှာညီမတို့ creator ကမပြီးသေးဘူး
ဒီလေညီးထဲမှာကျတော့ဟို smoke တွေအရင် dark smoke ဖြစ်လာပြီးတော့တစ်ခုလုံးမှောင်ပဲဘာမှမမြင်ရတော့ပဲနဲ့အနံ့တွေအရင်ညွန်နံ့တွေထွက်လာအဲ့ချိန်မှာလေညာအချိန်မီးပောက်ကွဲနိုင်တယ်လုံးဝအကြီးကျယ်ပောက်ကွဲနိုင်တယ်ဒါအကုန်လုံးတည်တဲ့အဖြစ်ပြက်မျိုးပေါ့နော်အခြေအနေမျိုးပေါ့ဟိုကြိုတင်တွေးထားရတာပေါ့နော်ဒါပေမဲ့ညီမတို့တွေမထွက်ပြေးခဲ့ပါဘူးညီမတို့ကပင်ခရီးရ procedure တိုင်းပဲညီမတို့လုပ်ပါတယ်လေရင်အဆအဆုံးပြန်ကြည့်ပါတယ်ဒီလေရင်ထဲမှာများခုံနေအောက်မှာများဟိုခီးတဲ့လေးများကြံခဲ့မလားပေါ့နော်မထွက်နိုင်တဲ့ခီးတဲ့အများရှိမလားခီးတဲ့ကြီးကြံသေးလား anybody here ဒါမျိုးတွေပေါ့ညီမတို့ live ပြီးစစ်တယ်လေရင်တစ်စီးလုံးကိုစစ်တယ် session A to B session B ကလည်း session B to A ပေါ့ဒါမျိုးကြီးစစ်တယ်ညီမတို့ cross check လုပ်တယ်ပေါ့နော်လုပ်ပြီးတော့ confirm ဖြစ်တယ်လေရင်ထဲမှာ passenger လုံးဝမရှိတော့ဘူးဆိုမှညီမရဲ့ crew ကိုညီမအေးevacuate လုပ်ခိုင်းနေပေါ့နော်ညီမ crew တွေသွားပြီဆိုတော့မှညီမလှည့်ရောက်လဲညီမလှည့်ရောက်လဲညီမဒီတိုင်းခုံချလို့မရအောင်ညီမမှာတခြား duty ရှိတယ်အဲ့ဘာလဲဆိုတော့ copic ကို check လုပ်ကမဲ့ duty ပေါ့နော်အဲ့ချိန်မှာညီမ copic ကိုခေါ်တယ် copic က response မလာတော့ညီမ copic တော့ဆွဲဖွင့်ကြည့်တယ်အဲတကားကမပွင့်လာဘူးဒါပေမဲ့ဟိုညီမ check လုပ်တယ်ပေါ့နော်ဒီထက်မှ maybe ရှိနိုင်လားမရှိနိုင်လားဆိုတာမျိုး check လုပ်ကြည့်ရဲ့အချိန်မှာဟိုကပြန်ပြီးတော့တကားကိုလှုပ်တယ်ဆိုတော့ဒါထဲမှာကပိန်တို့ရှိရဆိုညီမစောင့်နေပေါ့နော်စောင့်နေချိန်မှာမကြောက်ဘဲစက္ကန့်ပိုင်းအတွင်းမှာပဲကပိန်တို့၃ရောင်လုံးထွက်လာတယ်။အဲထွက်လာပြီးတော့ကပိန်တို့ထွက်လာပြီးဆိုမှညီမကပိန်တို့ရှိရနေညီမခုံလို့ရပြီးဆိုမှညီမ slide ခုံတယ်ပြီးညီမနောက်ကနေကပိန်တို့ပါလာတယ်ပေါ့နော်။အာဒါ evacuation ပြီးသွားတဲ့အနေထားပါဒီအချိန်လေးအထိဟိုအောင်မြင်မြင်နဲ့ပြီးခဲ့တာလေခီးတဲ့တွေကကိုရီနဲ့ကိုအော်ပရိတ်လုပ်တဲ့အတွက်ပြီးရင်ခရူရလည်းကပတိန်နဲ့ CRM မိတယ်ကိုအော်ပရိတ်လုပ်တဲ့ဒါမျိုးလေးပေါ့အားလုံးကသူနေရာနဲ့သူဟောကောင်းခဲ့လို့ဒါမျိုးဟိုအောင်မြင်တဲ့ evacuation တခုဖြစ်ခဲ့ရပါပြီးတော့ဒါမျိုးလင်းအပြင်ဘက်ရောက်တဲ့ချိန်ဒီညီမတို့ခီးတဲ့တွေကို carrying လုပ်ပါတယ်ခီးတဲ့တွေကို crowd control လုပ်တယ် 82 passenger count လုပ်တယ်နောက်ပြီးရင်ဟိုကြည်ကြည်မမဒဏ်ရာရရှိခဲ့တာမရှိပေမဲ့လို့ slide ခုံတဲ့နေရာမှာပုံမိရှာမိပဲ့မိတာလေးနှစ်နှစ်ပပလေးရှိပါရဲ့ဒါမျိုးခီးတဲ့တွေညီမတို့တည်တည်ချာချာလေးခေါ်ပြီးတော့ဟိုဆေးကြောအနာတွေကိုဆေးကြောပြီးတော့ညီမတို့ဆေးထည့်ပေးပါတယ်ဒါမျိုးလေးထိညီမတို့ဟိုခီးတဲ့တွေနဲ့အတူတူရှိခဲ့ပြီးတော့အတူတူလှုပ်ဆောင်ခဲ့ပါတယ်အဲ့ဒီလေးမုံမှာပါတဲ့ခီးတဲ့တွေလည်းသိပါတယ်ညီမတို့တွေပေါ့နော်အဲ့လိုမျိုးအမတ်တရားလေးလည်းရှိခဲ့ပါတယ်ပြီးတော့ experience အကြီးကြီးမမကြီးလည်းရခဲ့ပါတယ်ဟုတ်အဲ့လောက်တက်တဲ့ရှောက်မှာဟုတ်ဒါကပထမဦးဆုံးကြီးကြီးမားမားပေါ့ emergency case ပေါ့နော်ဒီလိုမျိုး emergency မျိုးဟာကမင်ခူတိုင်းမရှိပါဘူးဟိုညီမအနေနဲ့ဒီလောက်တက်အတွင်းမှာဒါပထမဦးဆုံးမှာ minor case လေးရှိခဲ့ပြီမဲ့ဒါကတော့အကြီးမားဆုံး experience မှာဟုတ်လောက်တက်ကတော့လေမဲ့လောက်တာ9နှစ်ရှိပါပြီရှင်ဟုတ်မြန်မာမျိုးသားလေးကြောင့်လိုက်မှာပဲလောက်တာပါဟုတ်ဆိုလို့ရှိရင်တချို့ကလည်းပဲပေါ့နော်ဒီလိုမျိုးကိစ္စဆိုတာဒါမြန်မာမျိုးသားလေးကြောင့်လိုက်ရလေမဖြစ်တိုင်းအောင်မဟုတ်ဘူးကျွန်တော်ဒီဟုတ်ဒါကမြန်မာနဲ့ mix တိုင်းဆိုတော့အဲ့တော့ဒီ customer တွေအကုန်လုံးပေါ့နော်။ဘာပြောရှိနေရရှိလို့လဲတော့ရအောင်။ဟုတ်ကဲ့။ဟုတ်ကဲ့။လေရင်နဲ့ပတ်သက်ပြီးပြောချင်ပါလေရင်ကအစ်စ်မှာအဟောင်းမှာမဟုတ်ဘူး။ဟိုလေရင်ဒီလေရင်မှာမဟုတ်ဘူး။လေရင်တိုင်းကဒီ technical problem ဆိုတာရှိနိုင်တယ်ကိုလည်းမသိနိုင်ဘူးဒါတွေကတော့ပေါ့နော်လေမူးတွေတောင်မသိနိုင်ဘူးအဆက်ချွင်ချက်ဆိုတာရှိတာပါပဲဟိုဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဒီလေရင်မို့မစည်းခြင်းမူဟိုလေရင်မို့မစည်းခြင်းမူဒါမို့စည်းခြင်းနဲ့ဆိုပြီးတော့ခီးတဲ့တွေကရွေးချယ်ပြီးစီးခဲ့လို့ရှိရင်လည်း emergency ဆိုတာကြိုပြောလို့မရပါဘူးတထစ်ထဲပြောလို့မရပါဘူးဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒီတော့ကြောင့်ဟိုအဲ့လိုမျိုးဟိုကြောက်စိတ်ကိုမမွေးပါနဲ့ဒါကဖြစ်တတ်တဲ့သဘာဝတစ်ခုပါဖြစ်လဲဖြစ်ခဲပါတယ်ပေါ့နော်ဒါပေမဲ့ဒီလိုဖြစ်သွားလို့လည်းဘာမှကြောက်စရာမလိုပါဘူးဟိုဘယ်လိုပြောရမလဲဆိုဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ကိုအကောင်းဆုံးကြော်ဖြတ်မယ်ဆိုတဲ့စိတ်လေးတွေးထားလို့ရှင်ခီးတယ်ပဲဖြစ်ဖြစ်ပတ်စင်ညာပဲဖြစ်လေမှုပဲဖြစ်ဖြစ်အောင်မြင်မှုတွေအခုလိုမျိုးရနိုင်ပါတယ်ပေါ့နော်အဲ့ဒါလေးပြောချင်ပါတယ်မကြောက်ကြပါနဲ့လို့အမနီနဲ့လည်းထက်စီပါလို့အဲ့လိုမျိုးပြောချင်ပါတယ်ဟုတ်ဆိုတော့ဘယ်လိုမျိုးစိတ်လေးရေပေါ့နော်ဘယ်လိုလဲထိုင်တော့တောင်းနေဆိုတော့ဒီနေ့တားကလေးထားမိတာဖြစ်လို့ရှိတာတားကကတော့ရှိပါရဲ့ဘယ်လိုမျိုးတားကလဲဆိုတော့ညီမဒီလေးမယ်စလုပ်တော့တော့ဟိုဒီအလုတ်အကြောင်းခါခါနာနာမတိခဲ့ဘူးပေါ့နော်ဒီအလုတ်ကိုလုံရင်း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 နဲ့ဒီအလုတ်ကိုအရင်နှစ်တက်လာတယ်ပေါ့နော်ညီမဆိုလို့ရှိရင်ဒီ flying ရ live တစ်ခုလိုမျိုးဖြစ်လာတယ် flight ရှိတဲ့ရက်တွေဆိုရင်ခီးသေးတွေ crew တွေနဲ့ညီမပျော်တယ်ဒီနေ့လောကတစ်ခါတလေလေးနားတဲ့ rest တွေမှာတော့ညီမပြင်းတယ်အဲ့လိုမျိုးအခုလိုမျိုး emergency case တွေကြုံပြီးသွားတဲ့အခါမှာကိုယ့်ရဲ့အလုတ်ရဲ့ဟိုဘယ်လိုပြမမွန်မြတ်တဲ့အရာတွေပေါ့နော်ဒီအခုဆိုခီးသေး82ယောက်ရဲ့အသက်ကိုကိုကောင်းကောင်းမွန်မွန်ကယ်နိုင်တယ်ဆိုတဲ့ feeling မျိုးပေါ့နော်ညီမအရင် enjoy ဖြစ်ပါတယ်ပြီးတော့ဒါမျိုးတွေလုံနိုင်ခဲ့တဲ့အတွက်လည်းကိုယုံကြည်မှုအပြည့်ရှိတယ်ကိုကိုကိုလည်းဂုဏ်ယူရတယ်ပြီးတော့ဒီအလုတ်ကိုအရင်နှစ်သက်တဲ့အတွက်ကြောင့်မို့ဟိုညီမရဲ့ဒီ
ဒီငွေရွယ်နှုတ်ပြူနေတဲ့ဒီအချိန်တစ်လျှောက်လုံးကိုပေါ့နော်ဒီအလုံးနဲ့ပဲဖြတ်တန်းသွားမယ်ပေါ့နော်ဟုတ်နောက်တစ်ချိန်မှလည်းဖြစ်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့ဒီကိုလုတ်ခဲ့တဲ့အလုံးနဲ့ပတ်သက်တဲ့ဒီ knowledge တွေဘ ഹു တုတတဲ့ experience တွေကိုကိုလိုဖြစ်ရှင်တဲ့လူတွေကိုပြန်ပြီး sharing လုပ်ဖို့တော့ညီမစိတ်ကူးထားပါရှင့်ဟုတ်အခုလိုလမ်းမင်းမြန်တဲ့ Sunday Media ကိုလည်းကျေးဇူးများကြီးတင်ပါရှင့်ဟုတ်